အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း2ရဲ့ Lesson-15 ပဲဖြစ်ပါတယ်ဆရာတို့ပု္ပ္ပာနံပါတ်2ရဲ့နံပါတ်စာခွဲကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်စာခွဲ2 power minus 5 by 3 power minus 4 by 2 by 3 the whole power minus 6လို့ပေးထားပါတယ်ထညွန်းနှုတ်ပိုင်ပြောင်းပြန်လန်ပါမယ်ပြောင်းပြန်လန်လို့ရရှိလာသောတန်ဖိုးသည်3 power 4 by 2 power 5ပဲဖြစ်ပါတယ်ထညွန်းအနှုတ်ပါရင်ပြောင်းပြန်လန်ပါမယ်ပြောင်းပြန်လန်လို့ရရှိလာသောတန်ဖိုးသည်3 by 2 the whole power 6ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်3 power 4 by 2 power 5ပါထညွန်းပုံထုတ်ရင်အခြေအားလုံးထညွန်းတင်ပါတယ်3 power 6 by 2 power 6ပဲဖြစ်ပါတယ်3 power 4 by 2 power 5ပါအစားကိုအမြောက်ပြောင်းပါမယ်နောက်ကိန်းပြောင်းပြန်လန်ပါမယ်ပြောင်းပြန်လန်လို့ရရှိလာသောတန်ဖိုးသည်2 power 6 by 3 power 6ပဲဖြစ်ပါတယ်2 power 5အားလုံးခြေသွားပါမယ်တစ်ထပ်ကျန်ပါမယ်3 power 4အားလုံးခြေသွားပါမယ်နှစ်ထပ်ကျန်ပါမယ်ရရှိလာသောတန်ဖိုးသည်2 by 9ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ